အားလုံးပဲမင်္ဂလာပါ FlutterVerse မြန်မာနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာတော့ Dart ရဲ့ဒီ static member တွေအကြောင်းကိုပြောပြပေးမယ်အဲ့တော့ကျွန်တော်တို့ဒီအရှိမ class ကိုအများကြီးလေ့လာခဲ့ပြီးပြီဒီ object ဆောက်တာတွေလည်းသိခဲ့ပြီးပြီသူ့ရဲ့ property တွေသူ့ရဲ့ method တွေအလုပ်လုပ်ပုံတွေရောအများကြီးပြောပြသွားပြီနောက်ထပ်ပြီးကြတော့ဒီ name constructor တွေ factory constructor တွေရောပြောပြသွားပြီ okay ဒီတစ်ခေါက်မှာတော့ static အကြောင်းလေးကိုပြောမယ်အဲ့တော့ကျွန်တော်တို့ဒီ static ဆိုတာကကျွန်တော်တို့ဘယ်လိုပြောရအောင်ဒီ class နဲ့ပဲတက်ဆိုင်တဲ့သူက variable တစ်ခုပါဒီသူ့ရဲ့ instant variable မဟုတ်ဘူးဘယ်လိုမျိုးပြောချင်တာလဲဆိုတော့ကျွန်တော်တို့ကဒီ API service ဆိုတဲ့ class ထဲမှာကျွန်တော်တို့ဒီ base URL ကို static အနေနဲ့လာပြီးတော့ကြီးညာလိုက်ပြီဆိုရင်ဒီ base URL ကိုကျွန်တော်တို့ယူသုံးခြင်းနဲ့ဆိုရင်ကျွန်တော်တို့ကဒီ API service ဆိုတဲ့ class ကိုကျွန်တော်တို့ဒီသူ့ရဲ့ instant ကိုလာပြီး create လုပ်เสียမလို့ဘူးတခါတည်းဒီ class ကနေတိုက်ရိုက်သုံးလို့ရတယ်အဲ့တော့ဘယ်လိုမျိုးလဲဆိုတော့ဒီ share private လေးတစ်ချက်ဖြုတ်လိုက်မယ်ဟုတ်ပြီအဲ့ဆိုရင်ဒီမဲ့ file နဲ့ base URL လို့ပေးလိုက်မယ်ပြီးကြတော့ကျွန်တော်တို့ဒီ API service ဆိုပြီးတော့နောက်ကနေဒီလိုမျိုး class ကို invoke လုပ်ပြီးတော့မှကျွန်တော်တို့ဒီလိုမျိုးခွင့်စာခွင့်ပေးနဲ့လုပ်လိုက်ပြီဆိုတော့ဒါ object တိဆောက်တယ်လို့ခေါ်တယ်အဲ့တော့ဒီ base URL ကြီးကဒီ API service ဆိုတဲ့ class ရဲ့ instant ဖြစ်သွားပြီအဲ့တော့ကျွန်တော်တို့ဒီလိုပုံစံမျိုး instant ကိုတိဆောက်တာမျိုးမဟုတ်ဘဲနဲ့ဘယ်လိုပုံစံသုံးရတာလဲဆိုတော့ဒီခွင့်စာခွင့်ပိတ်ကိုဖြတ်လိုက်ဖြတ်ပြီးတော့နောက်ကနေ dot ဆိုပြီးတော့နှိပ်လိုက်ရင်ဒီ base URL ကိုကျွန်တော်တို့လာပြီးတော့ယူသုံးလို့ရတယ်ကျန်ရဲ့ကျွန်တော်ဒီမှာ print ထုတ်လိုက်မယ်base URL လို့ရေးလိုက်မယ် okay ဒါကို run လိုက်မယ်ဒါကို run လိုက်တော့ဒီမှာကျွန်တော်တို့လိုချင်တဲ့ base URL ကိုရတယ်အဲ့တော့ဒီမှာ static member တွေကဘယ်လိုအလုပ်လုပ်တာလဲဆိုတော့ကျွန်တော်တို့ကဒီ API service ဆိုတဲ့ class ကြီးကိုဒီ object တစ်ခုအနေနဲ့လာပြီးတော့ဒီစောက်တာမျိုးမဟုတ်ဘဲနဲ့ object တစ်ခုအနေနဲ့ဆိုတာဒီလိုမျိုးပြောတာဒီလိုမျိုး object တစ်ခုအနေနဲ့ကျွန်တော်တို့ကလာပြီးတော့ဒီစောက်တာမျိုးမဟုတ်ဘဲနဲ့ဒီ class name ကိုသုံးပြီးတော့ဒီနောက်ကသူ့ရဲ့ static ဖြစ်နေတဲ့ member ကိုကျွန်တော်လာပြီးတော့အသုံးပြုနိုင်တယ်ဒါကဒီ static member တွေရဲ့အလုပ်လုပ်ပုံကျွန်တော်ဘာတွေကောင်းသွားလဲဆိုတော့ဒီ API service ဆိုတဲ့ဒီ class ကြီးကိုကျွန်တော်တို့ကခဏခဏဒီလိုမျိုးကြီး object လာပြီးတိဆောက်เสียမလို့တော့ဘူးအဲ့လိုမျိုးတိဆောက်မှသုံးလို့ရမယ့်အနေအထားမဟုတ်ဘူးကျွန်တော်ဒီတိဆောက်เสียမလို့ပဲနဲ့ဒီ API service ဆိုတဲ့ class ရဲ့ instant တခုကိုကျွန်တော်တို့လာပြီးတိဆောက်เสียမလို့ပဲနဲ့ခုလိုမျိုးတန်းပြီးတော့သုံးလို့ရတာကိုကျွန်တော်ဒီ static လို့ခေါ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ static ဖြစ်နေတယ်ဆိုရင်သူ့ရဲ့ static variable တွေဒါမှမဟုတ်ရင်ကျွန်တော်တို့ဒီ static method တွေကိုဒီနေရာမှာလာပြီးတော့ယူသုံးလို့ရတယ်အဲ့တော့ကျွန်တော်တို့ကဘယ်ထဲမှမထည့်ဘဲနဲ့ဒီ fetch data ကိုလှမ်းပြီးတော့ခေါ်ခြင်းနဲ့ဆိုရင်လည်း API service.fetch data ဆိုပြီးတော့ကျွန်တော်တို့လှမ်းခေါ်ပေးလိုက်ရပြီပြီးရင် run လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီ API service ကိုဘယ်လိုပြောရမလဲသူ့ရဲ့ instant ကိုကျွန်တော်တို့လာပြီးတော့တိဆောက်เสียမလို့ပဲနဲ့ခုလိုမျိုး class ကနေ class name ကိုသုံးပြီးတော့နောက်ကနေဒီ static member ဖြစ်နေတဲ့ method တွေဒီ variable တွေကိုလာပြီးတော့ခုလိုမျိုးချက်ချင်းတန်းခေါ်သုံးလို့ရတယ်ဒါဆိုရင်အခုကျွန်တော် first data ကိုလမ်းခေါ်လိုက်တာဖြစ်တဲ့အတွက်ဒီမဲ့ကျွန်တော်ဒီ first data ထဲမှာအလုပ်လုပ်ထည့်ခဲ့တဲ့ကောင်လေးဒီမဲ့အလုပ်လုပ်သွားပြီဒါဆိုရင်လည်းဒါ URL ထွက်တယ်ပြီးကြတော့ဒီမဲ့ function ဆိုတဲ့ဟာလည်းထွက်သွားပြီ okay ဒါ static member တွေရဲ့အလုပ်လုပ်ပုံပါအဲ့တော့ဒီ static member တွေကဘာနဲ့တူလဲဆိုတော့ဒါ class variable တွေနဲ့တူတယ် class တူတယ်ဆိုတာထက်ကျွန်တော်ဒီ class variable တွေလို့ခေါ်လို့ရတယ်ဘာလို့လဲဆိုတော့ဒီကောင်ကဒီ class နဲ့ပဲတက်ဆိုင်တာဘာလို့ class နဲ့ပဲတက်ဆိုင်တာလဲဆိုတော့ကျွန်တော်တို့ကဒီအစွမ်းနာလိုမျိုး API service ဆိုတဲ့သူ့ရဲ့ instant တခုကိုကျွန်တော်တို့ခုလိုမျိုးတိဆောက်လိုက်မယ်ဆိုရင်ဒီရလာတဲ့ instant နေပြီးတော့ကျွန်တော်တို့ကဒီ base URL ဆိုပြီးတော့လာပြီးတော့ဒီလိုပုံစံမျိုးယူသုံးလို့မရဘူးဘာလို့ယူသုံးလို့မရတာလဲဆိုတော့ဒီ
ဒီကောင်လေးရဲ့ instant မှာဒီ instant နေလာပြီးတော့ယူသုံးလို့မရဘူးဘာလို့လဲဆိုတော့ဒီကောင် class variable ဖြစ်နေလို့ပါအဲ့တော့ဒီ static ဆိုတာ class variable ဖြစ်တယ်အဲ့တော့ class variable ဖြစ်တဲ့အတွက်ကျွန်တော်ဒီလိုမျိုး class ကနေပဲတိုက်ရိုက်ယူပြီးသုံးလို့ရမယ်ဒီလိုမျိုးဒီ class ရဲ့ instant တစ်ခုအနေနဲ့တိစောက်လိုက်ပြီဆိုရင်တော့ဒီ instant အနေလာပြီးတော့ခုလိုမျိုး static variable တွေ static method တွေကိုလှမ်းပြီးတော့ခေါ်သုံးလို့မရဘူးဟုတ်ပြီနော်အဲ့တော့ဒီ static ဆိုတာကိုသိရမှာကျွန်တော်ဒီလိုမျိုး class ကနေတိုက်ရိုက်လှမ်းပြီးယူသုံးခြင်းနဲ့ဆိုရင် static ကိုသုံးလိုက်ပါအဲ့တော့ဒီကောင်လေး class variable လို့လည်းခေါ်တယ်ဘာလို့လဲဆိုတော့ class ကနေပဲတိုက်ရိုက်ယူသုံးရတာဖြစ်လို့ပါပြီးကြတော့ instant variable ဆိုတော့ကျွန်တော်တို့ပုံမှန်သုံးနေကြကောင်တွေကဒီ instant variable တွေပဲဒီဘယ်လိုမျိုးလဲဆိုတော့ဟောတော့ parent ဆိုပြီးကျွန်တော်တစ်ခုတောင်းလိုက်မယ်အဲ့တော့ API service ဆိုတဲ့ကောင်ကိုတိစောက်ရင်ဒီကောင်လေး data box ထည့်ပေးရမယ်အဲ့တော့ကျွန်တော်ဒီနေရာမှာ parent နေရာမှာတစ်ခုခုထည့်လိုက်မယ် parameter ဆိုပြီးကျွန်တော်တို့ထည့်လိုက်မယ်အဲဆိုရင်သူ့ရဲ့ဒီ instant နေပြီးတော့ကျွန်တော်တို့ကဒီ parent ကိုလှမ်းပြီးတော့ခုလိုမျိုးယူသုံးလို့ရတယ်ဘာလို့ယူသုံးလို့ရလဲဆိုတော့ဒီကောင်တွေက instant variable ပဲဖြစ်လို့ပါဒီကျွန်တော်တို့ရဲ့ဒီ API service ကနေတိစောက်လိုက် class ကနေတိစောက်လိုက်တဲ့ object လို့ပြောရင်လည်းရတယ် instant လို့ပြောရင်လည်းရတယ်အဲ့ဒီ instant ကနေမှလှမ်းပြီးတော့ယူသုံးလို့ရတဲ့ဟာဖြစ်တဲ့အတွက်ဒီကောင်တွေက instant variable တွေပါOkay ဒါဆိုရင် static ဆိုရင်ဒီကောင်တွေက class variable ပဲရိုးကျွန်တော်တို့ကြီးညာထားတဲ့ property တွေဆိုရင်ဒါ instant variable လို့ခေါ်တယ်ပြီးကြတော့ကျွန်တော်ခုလိုမျိုးဒီ method တွေ function တွေထဲမှာရှိနေတဲ့လိုမျိုး variable တွေကိုကြတော့ local variable လို့ခေါ်တယ်နောက်ဆုံးဒီ class တွေအားလုံးရဲ့ပြင်ပမှာရှိနေတဲ့ဘယ်ထဲမှာမှမရှိတဲ့ပြင်မှာရောက်နေတဲ့ကောင်မျိုးဆိုရင်တော့ကျွန်တော်တို့က global variable လို့ခေါ်တယ်global variable ဆိုရင်တော့ဘယ်နေရာနေပဲယူသုံးသုံးကျွန်တော်တို့ကယူသုံးလို့ရနေမှာအဲ့ဒါ message ဆိုပြီးခုလိုမျိုးယူသုံးဒီ main ထဲမှာလာပြီးယူသုံးရင်လည်းသုံးလို့ရတယ်ကျွန်တော်တို့ဒီ plus ထဲမှာလာပြီးတော့သုံးရင်လည်းရတယ်ဘာလို့လဲဆိုတော့ဒီကောင်တွေကဒီ global variable တွေဖြစ်နေလို့ပါအဲ့ဆို run လိုက်မယ်ဒါဆိုကျွန်တော် first data ကိုခေါ်ထားတဲ့အတွက်ဒီနေရာမှာ no internet connection ဆိုပြီးတော့ဒီအောက်လေးမှာ print ထုတ်ထားတဲ့အတွက်ဒီမှာအလုပ်လုပ်သွားတယ်ပြီးတော့ဒီနေရာမှာ print ထပ်ထုတ်ထားတဲ့အတွက်နောက်တစ်ကြောင်းအလုပ်လုပ်သွားတယ်ဒါကတော့ global variable ပဲပါပြီးကြတော့ကျွန်တော်တို့ကဒီ static member တွေကိုဘယ်လိုအနေနဲ့နောက်ထပ်သုံးလို့ရသေးလဲဆိုတော့ဒီအသုံးများတွေကတော့များသောအားဖြင့်ဒီ constant အနေနဲ့အသုံးများတယ်ကျွန်တော်ဒီနေရာမှာဆိုတော့ဒီ base URL ဘယ်တော့မှမပြောင်းဘူးအဲ့တော့ဘယ်တော့မှမပြောင်းတာဖြစ်တဲ့အတွက်ကျွန်တော်ဒီတိုင်း string ဆိုပြီးသတ်မှတ်တာတဲ့ constant အနေနဲ့သတ်မှတ်လိုက်မယ်အဲ့တော့ဒီ constant အနေနဲ့သတ်မှတ်လိုက်ပြီဆိုရင်ဒီကောင်ကဒီ constant ဖြစ်သွားပြီ static လည်းဖြစ်တယ် constant လည်းဖြစ်သွားပြီအဲ့တော့ constant အနေနဲ့ပဲများတော့အပြင်အသုံးများတယ်ဘာလို့လဲဆိုတော့ကျွန်တော်ကဒီ static number တွေကိုဒီ property တွေမှာလာပြီးတော့ဘယ်လိုပြောအောင် share ပြီးတော့သုံးလို့ရတယ်ကျွန်တော်ရဲ့ဒီ value ကိုလာပြီးတော့ဒီ instant variable တွေကိုကျွန်တော်တို့ plan share ပြီးသုံးလို့ရတယ်ဘယ်လိုမျိုးပြောချင်တာလဲဆိုတော့ကျွန်တော်တို့ဒီခုလိုမျိုး property တစ်ခုတည်ဆောက်လိုက်တယ်ဆိုရင်သူ့တွေကိုတစ်ခုခုဒီ base URL ဆိုပြီးတော့အဲ့တော့ base URL နဲ့ parent ဆိုပြီးတော့ကျွန်တော်တို့ကဒီခုလိုမျိုး static variable တွေကိုသုံးပြီးတော့ဒီ instant variable တွေကိုလာပြီးတော့ assign လုပ်လို့ရတယ်အဲ့တော့ပြောချင်တာကျွန်တော်တို့ဒီ value ကိုဒီ class အတွင်းထဲမှာဒီ sharing လုပ်ပြီးတော့သုံးလို့ရတယ်ကျွန်တော်ဒီနေရာမှာနောက်ထပ်ဒီတစ်ခုစောက်လိုက်မယ်တော့တစ်ခုခုထားလိုက်မယ်အဲ့တော့ကျွန်တော်ဒီ color ဆိုတဲ့ variable ကြီးကိုဒီကျွန်တော်ဒီထဲကိုလာပြီးတော့ assign ခန့်လို့မရဘူး parent နဲ့ကိုလာပြီးတော့ assign ခန့်လို့မရဘူးဘာဖြစ်လို့လဲဆိုတော့ဒီ color ဆိုတဲ့ကောင်ကြီးကဒီ property တစ်ခုဖြစ်တယ်ဒီပြောရမယ်ဆို static မဟုတ်ဘူးအဲ့တော့ static မဟုတ်ဘူးဆိုရင်သူ့ရဲ့ variable တွေ value တွေကိုကျွန်တော်ခုလိုမျိုးလာပြီးတော့ assign လာခန့်လို့မရဘူးလာပြီးတော့ sharing လုပ်ပြီးသုံးလို့မရဘူး
ဒါပေမဲ့ဒီ static ဖြစ်တယ်ဆိုရင်တော့ဒီကောင်ကို sharing လုပ်ပြီးတော့အစောနာပုံစံမျိုးကျွန်တော်တို့သုံးလို့ရတယ်ဒီပုံစံမျိုးသုံးလို့ရတယ်တော့ဒီများသောအားဖြင့်တော့ကျွန်တော်တို့ကဒီ static တွေကို constant အနေနဲ့သုံးများတယ်အဲ့တော့နောက်ထပ် example တစ်ခုအနေနဲ့ဆိုရင်ကျွန်တော်တို့ pattern style ဆိုပြီးတော့တစ်ခု class တစ်ခုတည်ဆောက်လိုက်မယ်အထဲမှာ static အနေနဲ့ constant ဒီ default ကျွန်တော်တို့ရဲ့ pattern ရဲ့ default color ကိုမဲအောင်ထားလိုက်မယ်ဒီကြတော့ဒီ user ဒီ class ကိုစောက်တဲ့အချိန်မှာ color တူအသစ်ထပ်ပြင်ခြင်းနဲ့ဆိုရင်လည်းပြင်လို့ရအောင်ဆိုပြီးတော့ဒီ color တစ်ခုတောင်းလိုက်မယ်โอเคအဲ့တော့ this.colorโอเคဒါ require ထည့်ပေးရမယ်ဘာလို့လဲဆိုတော့ကျွန်တော်ဒီကောင် name option နဲ့ name parameter လည်းဖြစ်တဲ့အတွက်ကျွန်တော်ဒီလိုမျိုးအလွတ်ကြီးထားခဲ့လို့မရဘူးဘာလို့လဲဆိုတော့ဒီတွန်ခွင်းလေးက option နဲ့ဖြစ်လို့ option နဲ့ဆိုတော့ဒီကောင်နားဒါမှမဟုတ်ရင်ခုလိုမျိုးနားဒါမှမဟုတ်ရင်သူခေါ်နားမဖြစ်အောင်ဆိုရင်တော့ data box require key ပေါ့ကိုကျွန်တော်ထည့်ပေးရမယ်ဒါပေမဲ့ဒီနေရာမှာ require မထည့်တော့ဘူးuser ပြင်ချင်လဲပြင်မပြင်ချင်ဘူးဆိုရင်လည်းဒီ default color ကိုကျွန်တော်လာပြီးသုံးမှဖြစ်တဲ့အတွက်ဒီလိုပုံစံရေးပြီးတော့သုံးလိုက်မယ်အဲ့တော့များတော့အဖြစ်ဒီ static တွေကိုခုလိုမျိုးသူ့ရဲ့ value တွေကိုကျွန်တော်တို့ကဒီလိုမျိုး sharing လုပ်ပြီးတော့သုံးရတာဖြစ်တဲ့အတွက် static တွေကိုဒီလိုပုံစံနဲ့သုံးရတယ်ဒီနေရာမှာတခြားဘာတော့ color ဆိုတော့ထည့်ခဲ့လိုက်မယ်ဒီလိုပုံစံမျိုးလာပြီးတော့ထည့်လို့မရဘူးဘာဖြစ်လို့ထည့်လို့မရလဲဆိုတော့ဒီကောင်ကြီးက static မဟုတ်လို့သူရဲ့ဒီ pattern style ဆိုတဲ့ class ရဲ့ဒါ instant variable ကြီးဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီခုလိုမျိုး default color အနေနဲ့လာပြီးတော့သုံးလို့မရဘူးပြောချင်တာကဒီကျွန်တော် sharing လုပ်ပြီးတော့သုံးလို့မရဘူးโอเคအဲ့တော့ဒီနေရာမှာဆိုရင်လည်းကျွန်တော်တို့ကအခုဒီလိုပုံစံသုံးထားတော့သူကဒီမဲ့ပြထားတယ် default value optional parameter must be constant နဲ့အဲ့တော့ကျွန်တော်တို့ဒီ default value ထည့်မယ်ဆိုရင်ဒါ constant ဖြစ်တဲ့နယ်ဆိုတော့ကျွန်တော်တို့ကဒီနေရာမှာ constant ပြောင်းလိုက်တယ် constant ပြောင်းလိုက်တော့ final ကိုဖြုတ်လိုက်ပြီအဲ့တော့ final ကိုဖြုတ်လိုက်တော့ဒီမှာကျွန်တော် error တော့မတက်တော့ဘူးဒီကောင် constant ဖြစ်သွားပြီဒါပေမဲ့လို့ကျွန်တော်တို့ရဲ့ဒီ variable ရဲ့ constant ဖြစ်နေတယ်ဆိုရင်ねonly the static fee တွေကပဲ can be declared as constant အနေနဲ့ကျွန်တော်တို့ကြေညာလို့ရမယ်တဲ့ static fee ဆိုမှကျွန်တော်တို့က constant အနေနဲ့ကြေညာလို့ရမှာအဲ့လိုမှမဟုတ်ဘူးဆိုရင်တော့သူက final ပဲသုံးလို့ရမယ်လို့ပြောတော့အဲ့တော့ကျွန်တော်တို့ဒီညမှာ data box static ကိုထည့်ပေးရတော့မယ်အဲကြောင့်မလို့ဒီပြောချင်တာကျွန်တော်တို့ဒီခုလိုမျိုး static ကိုသုံးမယ်ဆိုရင်ဒီလိုမျိုး value တွေကို sharing လုပ်ပြီးသုံးလို့ရတယ်အဲ့လိုမှမဟုတ်ဘူးဆိုရင်တော့ sharing လုပ်ပြီးသုံးလို့မရဘူးအဲ့တော့ဒါကတော့ဒီ static ကိုသုံးတဲ့ပုံစံမှာအဲ့တော့ဒီ pattern style ကိုလာပြီးတော့ဒီမှာ info လုပ်မယ်ဆိုရင်ဟိုက pattern style ဆိုပြီးတော့ဒီလိုပုံစံထားခဲ့ရင်ကျွန်တော်တို့ရဲ့ pattern style ရဲ့ color ကခုန default color ဝင်နေမှာသူ့ရဲ့ color ကို print ထုတ်လိုက်မယ် okay သူ့ရဲ့ color black ဖြစ်နေပြီအဲ့တော့ကျွန်တော်တို့ဒီနေရာမှာ color နေရာကို blue red လို့ထားလိုက်မယ်ပြီးရင် run လိုက်မယ်ဒါဆိုရင်တော့ red ဖြစ်သွားပြီ okay ဒါဆိုရင်တော့ဒီ static number တွေအသုံးပြုပုံကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ဗျ